ဆာလံကျမ်းအခန်းကြီး120အငယ်1မှ4အကျွန်ုပ်သည်ဆင်းရဲခံရသောအခါသာရဖျားကိုအော်ဟစ်၍သာရဖျားသည်နားထောင်တော်မူ၏။"အိုသာရဖျားအကျွန်ုပ်အသက်ကိုတစ္ဆာမရှိသောနှုတ်မှ၎င်းလှည့်စားတတ်သောရှာမှ၎င်းကယ်နှုတ်တော်မူပါ။"""အိုလှည့်စားတတ်သောရှာတင်းသည်အဘယ်ကျေးဇူးရှိသနည်းအဘယ်အကျိုးကိုခံရသနည်းအာချီသောသူ၏ထက်သောမြားကဲ့သို့၎င်းယတံတက်တံမိခဲကဲ့သို့၎င်းဖြစ်ပါ၏အငယ်9မှ9ငါသည်မေရှိပြည်၌တီးခို၍ကေဒါတဲ၌နေရသည့်အရာမှအမင်္ဂလာရှိ၏ညီတဲ့ချင်းကိုမုံသောသူတို့နှင့်အတူငါဝိညာဉ်သည်ကြာမြင့်စွာနေရပါသည်တကားငါသည်ညီတဲ့ချင်းဘက်မှနေ၏ငါပြောလျင်မူကားသူတို့သည်စစ်တိုက်ခြင်းငှာအလိုရှိကြ၏